အခုဒီတစ်ပုတ်ကတော့ Zig ရဲ့ You Just Love Me original ကတော့ကောင်းတယ် Head to Father Remixလာပါလိုက်တာကလုံးမကောင်းသိရမှာဒီလိုသိရနာမည်တော့မလိုက်ဒါပေမဲ့ဟို original song ကစာရေးအဆွေးပါဆိုအဲ့လိုလေးကရောလိုက်တော့ရပြီငိုပါငိုရင်ဟောကလို့ကောင်းတဲ့ဟာမျိုးဟုတ်ကလောလေးတော့တောင်းတန်းလေးကိုကြည့်ဘီယာလေးကစ်စိတ်လေးကိုက်စောက်ရဲမိုက်အခုဆိုနှစ်ဖက်ဒီးမှမြည်တာပေါင်းဖို့လိုအပ်နေတာပြီးရင်ကျုံတော့မယ်ကိုရီးယားဆောင်းမိုက်တယ်ဆက်ရှင်တော်မိုက်ကို